မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဇန်နဝါရီလ29ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNN ရဲ့ရေဒီယိုအစီအစဉ်တွေကိုတော့ည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီတာဒီနေ့သတင်းတွေထဲမှာတော့ဂရနီပြည်မှာတော်လန်ရဲ့အဖွဲ့တွေကဥပဒေနဲ့အညီစီရင်ဆောင်ရွက်သွားနိုင်ဖို့တရားသူကြီးချုပ်တွေခန့်အပ်ခဲ့ပါတယ်။ဂရနီပြည်တလေးလုံးစစ်စင်ရေးနောက်ပိုင်းစစ်ကောင်စီတပ်စခန်းတွေကိုသိမ်းပိုက်နိုင်ခဲ့တာကြောင့်နယ်မြေစိုးမိုးမှုပိုပြီးတော့ရှိလာတယ်လို့ဂရနီအမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF ကမနေ့ကထုတ်ပြန်ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်ရံပြဲမြို့နယ်အတွင်းဓာတုလက်နက်တွေတုံးပြီးတော့ဘုံကျဲချနေတယ်ဆိုတဲ့အကြောင်းသတင်းပေးပို့ချက်လောဝပြည်သူစစ်လို့ခေါ်တဲ့ဝိုင်းမော့မြို့နယ်ထဲကပြည်သူစစ်ခေါင်းဆောင်ရဲ့နေအိမ်ကိုတိုက်ခိုက်မှုမှာထိခိုက်ဒဏ်ရာရရှိမှုတွေဘယ်လိုရှိနေပါသလဲဆိုတာနဲ့လွိုက်ကော်ကနှစ်ထပ်စီမီးလောင်ရတာဘယ်သူလက်ချက်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ဂရင်းနီပြည်မှာအသက်အိုးအိမ်စီးစိမ်တွေဆုံးရှုံးသွားရတဲ့ပြည်သူတွေအတွက်ဥပဒေကြောင်းအရပြန်လည်ကုစားနိုင်ဖို့ပြင်ဆင်ဆောင်ရွက်သွားမယ်လို့ဂရင်းနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ပြည်နယ်တရားသူကြီးချုပ်ကပြောဆိုလိုက်ပါတယ်ဂရင်းနီပြည်ကြားကာလအစီအမံကြားကာလတရားစီရင်ရေးဥပဒေပုံမှန်တွေအရဂရင်းနီပြည်တရားရုံးချုပ်ရဲ့ပြည်နယ်တရားသူကြီးချုပ်အဖြစ်ခူးပိုးရယ်နဲ့ပြည်နယ်တရားသူကြီးခွန်မကိုကိုခန့်အပ်ခဲ့တယ်လို့ပြီးခဲ့တဲ့ဇန်နဝါရီလ24ရက်နေ့မှာ IEC ကအသိပေးထုတ်ပြန်ခဲ့တာပါ။ကြားကာလအစီအမံရဲ့ပြည်နယ်တရားသူကြီးချုပ်အဖြစ်တာဝန်ခန့်အပ်ပြီးတဲ့နောက်တရားဥပဒေဆိုင်ရာဝန်ထမ်းတွေကိုလည်းခန့်အပ်သွားဖို့ရှိတယ်လို့ဆိုပါတယ်။တပြင်တရားစီရင်ရေးအတွက်လိုအပ်တဲ့အထောက်အပံ့တွေနဲ့တရားစီရင်ရေးစနစ်ကိုလည်းပတ်သွားမယ်။ပြူဟာတွေကိုလည်းရေးဆွဲသွားဖို့ရှိတယ်လို့လည်းပြောပါတယ်။ဂရနီပြည်တလေးလုံးစစ်စင်ရေးနောက်ပိုင်းမှာစစ်ကောင်စီတပ်စခန်းတွေကိုသိမ်းပိုက်နိုင်ခဲ့တာကြောင့်နယ်မြေစိုးမိုးမှုပိုပြီးတော့ရလာတယ်လို့ဂရနီအမျိုးသားများကာကွယ်ရေးတပ် KNDF ကမနေ့ကထုတ်ပြန်ပါတယ်။တလေးလုံးစစ်စင်ရေးစတင်ပြီးတဲ့နောက်ပိုင်းလွိုက်ကော်ဒီမော့ဆိုနဲ့မိုးပြဲမြို့မှာရှိတဲ့စစ်ကောင်စီတပ်စခန်း20ကျော်ကိုသိမ်းပိုက်နိုင်ခဲ့ပြီးအခုဇန်နဝါရီလတည်းမှာပဲဖဲခုံမြို့အခြေစိုက်စစ်စင်ရေးကုကဲမှုဌာနချုပ်စကခခွန်ကာကင်းစခန်းတွေကိုထပ်မံသိမ်းပိုက်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ဇန်နဝါရီလတတိယအပတ်မှာလဲဘောလခဲမြို့နယ်ရွာတင်မြို့နယ်ဘောလခဲမြို့ကြားက12မိုင်ကုန်းစစ်ကောင်စီတပ်စခန်းကိုဂရနီတော်လန်ရင်တပ်ဖွဲ့တွေကသိမ်းပိုက်ခဲ့ပါတယ်။လွိုက်ကော်မြို့ကိုရောစစ်ကောင်စီတပ်ဖွဲ့တွေတက်ဆွဲနေထိုင်ပေမဲ့ထောက်ပို့လမ်းကြောင်းပြတ်တောက်သွားပြီးလေကြောင်းကိုသာအားကိုအားထားပြုရတဲ့အခြေအနေဖြစ်နေတယ်လို့ KNDF ကဆိုပါတယ်။မဲဆဲမြို့နယ်ကိုဂရနီတော်လန်ရင်တပ်ဖွဲ့တွေကအပိသက်သိမ်းပိုက်ထိန်းချုပ်နိုင်ခဲ့ပြီးဂရနီပြည်မြို့နယ်အသီးသီးမှာလဲစစ်ရှိန်မြင့်တက်နေတယ်လို့ရှမ်းကယားနယ်ဇက်စီဆိုင်မြို့နယ်အထီးတိုက်ပွဲတွေပြင်းထန်နေတယ်လို့ KNDF ကထုတ်ပြန်ပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ရှမ်းပြည်မြောက်ပိုင်းမူဆယ်မြို့ကိုညီနောင်မဟာမိတ်သုံးဖွဲ့ကဝင်းရံပိတ်ဆို့ထားတယ်လို့ဒီကနေ့ထုတ်ပြန်လိုက်ပါတယ်။2029စစ်စင်ရေးရဲ့94ရက်နှစ်မြောက်အတွက်ဒီကနေ့မနေ့အစောပိုင်းထုတ်ပြန်ချက်မှာကြေညာထားတာဖြစ်ပါတယ်။အခြေအနေတစ်ခုအောက်မှာအပြစ်သက်သိမ်းပိုက်ဖို့ကြာနေသေးတာကြောင့်မဟာပြူဟာမြောက်ဝင်းရံပိတ်ဆို့ထားတာဖြစ်တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကဆိုပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့ကတော့တရုတ်နိုင်ငံရဲ့ဂျာဝင်စစ်ဆန်မှုနဲ့အပြစ်ရရေးဟိုင်ကင်သဘောတူညီမှုကိုစစ်ကောင်စီနဲ့ညီနောင်မဟာမိတ်သုံးဖွဲ့ကသဘောတူခဲ့ကြတာဖြစ်ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီ10ရက်နေ့တုန်းကလည်းမူဆယ်မြို့နယ်105မိုင်ကုန်းတွယ်ရေးဆုံဒေတာနားမှာရှိတဲ့စစ်ပေးရှောင်ပြည်သူတွေကိုရခိုင်တပ်တော်ရေကကူညီထောက်ပံ့ခဲ့တဲ့ဆိုပြီးရေကတပ်ပုံတွေနဲ့တကွာထုတ်ပြန်ခဲ့ပါသေးတယ်။အခုညနေမှာမိတ်တုံးဖွဲ့ပိတ်ဆို့ထားတဲ့မူဆယ်မြို့ဟာ2020-2021ပန္နာနှစ်အတွက်ကုန်သွယ်မှုစုစုပေါင်းတန်ဖိုးဟာဒေါ်လာတန်4000ကျော်ထိရှိခဲ့တဲ့ကုန်သွယ်မှုအများဆုံးစခန်းတစ်ခုဖြစ်ပါတယ်။ဝ
မွန်ပြည်နယ်ရေးမြို့နယ်ရေးတရာကြီးစစ်စေးရေးဂိတ်စနိုက်ပါနဲ့တိုက်ခိုက်ခံရတာကြောင့်ရဲတပ်ဖွဲ့ဝင်တယောက်သေဆုံးသွားတယ်လို့တော်လန်ရင်အင်အားစုအဖွဲ့ဖြစ်တဲ့ဒေါနစစ်ကြောင်းကသတင်းထုတ်ပြန်ပါတယ်စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေတက်ဆွဲနေထိုင်နေတဲ့ရေးတရာကြီးစစ်စေးရေးဂိတ်ကိုဇန်နဝါရီလ28ရက်နေ့မှာဒေါနစစ်ကြောင်းရဲစနိုက်ပါတပ်စုကနေတွားရောက်တိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်စနိုက်ပါနဲ့တိုက်ခိုက်ခံရတာကြောင့်ရဲတပ်ဖွဲ့ဝင်တယောက်ပွဲချင်းပြီးသေဆုံးသွားကလူနာတင်ရင်နဲ့လာရောက်တဲဆောင်သွားတယ်လို့ဒေါနစစ်ကြောင်းကထုတ်ပြန်ပါတယ်ရေတရာကြီးစစ်စေးရေးဂိတ်ဟာခီးသွားပြည်သူတွေစီကနေငွေကြေးတောင်းခံတာနဲ့ပြည်သူတွေကိုအကြိမ်ကြိမ်ဒုက္ခပေးအနိုင်ကျင့်နေတဲ့အတွက်တော်လရင်အင်အားစုတွေကတွားရောက်တိုက်ခိုက်ခဲ့တာလို့ဆိုကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရန်ပြဲမြို့လူနေရပ်ကွက်တွေကိုစစ်ကောင်စီကဓာတုအစိမ့်ွက်အသုံးပြုပြီးတော့တိုက်ခိုက်မှုတွေရှိနေတယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကထုတ်ပြန်ကြေညာပါတယ်။အသေးစိတ်ကိုတော့နရင်ဂျရာအင်းမြတ်ခိုင်ကစူးစီးတင်ဆက်ထားပါတယ်။စစ်ကောင်စီဟာရန်ပြဲမြို့လူနေရပ်ကွက်တွေကိုလင်းရင်တွေနဲ့တိုက်ခိုက်ဖျက်ဆီးနေတာဟာရက်သက်တစ်ပတ်လောက်ကြာမြင့်လာပြီးတဲ့နောက်ဓာတုအစိမ့်တက်ငွေတွေကိုပါအသုံးပြုတိုက်ခိုက်လာတာဖြစ်ပါတယ်။ဒါအပြင်ရဲမြေမျိုးကစစ်ကောင်စီတပ်စခန်းတွေကလည်းလက်နက်ကြီးတွေနဲ့တမင်တကာပစ်ခတ်တာတွေကိုနှင်းစင်ရက်ဆက်ပြုလုပ်နေစေဖြစ်တယ်လို့ဒေသခံတွေကပြောဆိုကြပါရယ်။အချို့တော့ပထမအစားဖြစ်ကြတဲ့အစားတုံးကတော့တည့်ရမှာလေးရင်ဟိုဟာ3-4ခေါက်ပဲလာပြီးချရတယ်။ဟို2ရက်3ရက်ကထိတယ်ကြတော့နေမားညမြတနေကုန်းတနေကနေမားညမြလေးရင်ဘယ်နှစီမှန်းတော့မသိတော့ဘူးတဲ့အဲ့မှာလာချရတာ။ပိုကြောက်ကြရကောင်းလေမြို့တာအကုန်လုံးဒီကအလှမ်းကြည့်ရင်မြို့မှာအကုန်လုံးမီးလောင်နေတာပဲတွေ့နေရတယ်။မြို့နဲ့နီးတဲ့ရွာတွေကလူတွေတို့မူးမွေမွေတွေ့ရဲပြီးတော့မဆန်းချင်မတောက်ချင်အဲ့နိုင်ရတဲ့အခါမဆန်းချင်မတောက်ချင်ဖြစ်ကြရတယ်။ရန်ပြည်မြို့တိန်တော်ကုန်းနဲ့ကိုရင်တော်တောင်အနီးဝန်းကျင်မှာဇန်နဝါရီလ24ရက်နေ့မနက်ပိုင်းကစတင်ပြီးတော့ရခိုင်တပ်တော်နဲ့စစ်ကောင်စီတို့ကြားတိုက်ပွဲတွေဖြစ်ပွားခဲ့ပြီးစစ်ကောင်စီကဂျက်တိုက်လေယာဉ်တွေရဟတ်ယာဉ်တွေနဲ့နေစဉ်ပုံကျဲတိုက်ခိုက်တာကြောင့်နေစဉ်ဆိုသလိုမီးလောင်မှုတွေဖြစ်ပွားခဲ့တာဖြစ်ပါတယ်။ညီနောင်မဟာမိတ်သုံးဖွဲ့ရဲ့မနေ့ကဇန်နဝါရီလ28ရက်နေ့ထုတ်ပြန်ချက်မှာလဲရခိုင်တပ်တော် AA နဲ့စစ်ကောင်စီတို့ဟာရန်ပြည်မြို့မှာမြေပြင်ထိတွေ့တိုက်ပွဲကြီးကြီးမားမားဖြစ်ပွားတာမျိုးမရှိဘဲနဲ့မြို့ကိုပြိုပျက်စေဖို့အတွက်တမင်တကာရည်ရွယ်ပြီးစစ်ကောင်စီဘက်ကလက်နက်ကြီးနဲ့လေကြောင်းတွေကနေပစ်ခတ်တိုက်ခိုက်တာတွေဟာရက်သက်တစ်ပတ်လောက်ကြာမြင့်လာပြီးတဲ့နောက်ဒါတို့အစိမ့်ငွေတွေတုံးပြီးကြေးချတိုက်ခိုက်တာတွေရှိနေတယ်လို့လည်းထုတ်ပြန်ပြောဆိုထားပါရယ်။ဇန်နဝါရီလ26ရက်နေ့ညအချိန်ကစတင်ပြီးစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကဒါတို့အစိမ့်ငွေပုံးတွေကြေးချမှုကြောင့်ဒေသခံတချို့ဟာကောင်းမိုးတာတွေနဲ့ ONR တွေဖြစ်ပွားနေတယ်လို့လည်းဒေသခံတွေကပြောဆိုကြပါရယ်ရှင်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်အောင်မြင့်တရွာမှာစစ်ကောင်စီလက်အောက်ခံလော်ဝော်အမိခံပြည်သူစစ်ခေါင်းဆောင်တယောက်ဖြစ်တဲ့ဦးလစားခေါင်တောင်ရဲ့နေအိမ်ပြစ်ခတ်ခံရပြီး၅ရောက်ထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါရယ်အသေးစိတ်အဖြစ်အပျက်တွေကိုတော့အခုမှအတွဲကသတင်းပေးပို့ထားပါရယ်ရှင်အောင်မြင့်တရွာရက်ကွက်၅အထက်မှာပြည်သူစစ်အား20ဝန်းကျင်လောက်နဲ့လုံချိုးရင်တင်းကျပ်ထားတဲ့ဦးလစားခေါင်တောင်ရဲ့နေအိမ်ကိုကချင်လွတ်လပ်ရေးတပ်မတော် KNY တပ်ရင်းတုံးအဖွဲ့ကမင်းညာ7နာရီခွဲဝန်းကျင်လောက်မှာတွားရောက်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်ပြည်သူစစ်ကောင်းဆောင်ဦးလစားခေါင်တော်ရဲ့နေအိမ်တိုက်ခိုက်ခံရမှုမှာဦးလစားခေါင်တော်အပသူ့ရဲ့သားဖြစ်သူနဲ့လက်အောက်ခံတပ်သားစုစုပေါင်း9ယောက်ထက်မနည်းပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့အောင်မြင့်တဒေသခံအမျိုးသားတစ်ယောက်က KNG ကိုပြောပါတယ်အဲချင်းစီနမိုက်ကျန်ကောလဲလို့အတော့ငွေစလောင်းနေစာရူလေကြံတော့ညာ7နာရီဝင်းကျင်လောက်မှာဖြစ်သွားတာဟုတ်တယ်အဲ့ဒီဖြစ်တဲ့ညမှာပဲရွာလူကြီးတွေနဲ့အတူသွားကြည့်ကြတော့အိမ်ရဲ့သွတ်ခေါင်မိုးတွေပေါက်ပြဲသွားတယ်နောက်အိမ်ချံဝင်းရဲ့တက်ချံတွေလည်းပျက်စီးသွားတယ်ကျောင်းနဲ့နီးတော့ကျောင်းနဲ့ရင်တွေလည်းထိထားတာတွေ့ရတယ်ပေါက်ကွဲမှုဖြစ်ပွားတဲ့အနီးတစ်ဝိုက်မှာလည်းထိခိုက်ဒဏ်ရာရသွားတဲ့သူတွေရဲ့သွေးစွန်းထားတာတွေကိုလည်းတွေ့ရတယ်ဆက်ဆက်ဆက်ရဲ့ဘလုံးလေးတော့တန်တာဆိုင်နေတော့ငါးပါးတက်စမ
Pitu si gong song pita ula za kong do garo, do ye cheat pama, danya pintan soya shi kebido. Tapit duga, punto ne la chima pokwe mu pipo kera jong. Mena ne the chu niama, tika danya yashi kelo, yopia bare. Lashi ula za kong do a bao win. Pintan danya yashi kede, nga yang logo, sitan niama, seguta muka yune lu diabi. Pika kanyare ne in ule, sitan ne ushimi bidu si opwega, toyo shinlin lo song kelo le, diabare. Can you bagan in a toya pika chima, ulusa condoya in wintema, lu ayona seloga soup bony be, but the bello in a chin toya da kakera, pipare. A coolo be dusigons on ulusa condo pika kanyaraha. Be care and nickel by laugane, why more did that tema? U shaming be dusi a pearl in a poop on be. Did that a dwemma matiming in pion, losonira jon. Can ye gane, toya did you be here a pit tail, why more did that cut muta dioga, don't tap your subare? Balu take kanyara le suro. Tiraganigo swimming pidus in a pubami panzirari lode, being pasanka, chelenira yan chavi, being kia in bagale tau sanginira lutena, tajan tari pire pons and a topia like Ulla sakonda, when more muni tema, swimming pidus a pearl in a pubambi, kaye in a sunner but the mushidelo you sayare pidurego, ne in the wing of pansidare pumalos on ebi, mitasu when we on which in a penle. We you can a reluce on it, look on me did the canoe, pure barre. Dabin Ulla's account of one more day dama, long or lumuri, I mean a mago, don't you be long or be do sick gongs and alma, be do sick with sea poy and twat. Jose are loose on it, a pippy. In an any rajon, who should mean a gag with our machine in a pitello, so jabare. ကမြို့ပေါ်မှာရှိတဲ့နှစ်ထပ်ဈေးနဲ့အနီးတစ်ဝိုက်ကဈေးဆိုင်တွင်မီးလောင်မှုဟာစစ်ကောင်စီဘက်ကဒရုန်းနဲ့ဘုံကျဲတိုက်ခိုက်တာကြောင့်ဖြစ်တယ်လို့ဆိုကြပါတယ်အသေးစိတ်ကိုတော့ကနရာဝတီ Time ကမော်လင်းမြကသတင်းပေးပို့ထားပါတယ်ဂရိနီပီဂျာကာလာအုပ်ချုပ်ရေးကောင်စီIEC အတွင်းမှနေ့ဥပညာကတော့တမိန်တက်တက်ဘုံကျဲတိုက်ခိုက်ခံရတာဖြစ်တယ်လို့အခုလိုပြောပြပါတယ် ဒီစာရုပ်ကိုတာကလေစစ်ကောင်စီနဲ့တမင်တက်တက်ကိုကျွန်တော်တို့ဘုံကျဲဖြစ်စည်းတယ်လို့ကျွန်တော်ပြောလို့ရပါတယ်။ဘာမှကိုတိုက်ပွဲမရှိဘဲနဲ့ပေါ့နော်တမင်တကဒီလူထုရဲ့ဆောက်ဦးတွေကိုဖြစ်စည်းနေတယ်လို့လက်တွေ့ရပါတယ်။ဒါလည်းကျွန်တော်တို့ပြည်နယ်မှာဥစ္စာတင်လောက်တာမဟုတ်လေနော်။ခဏခဏလောက်တယ်တခြားတိုင်းပြည်နယ်မှာလည်းစစ်ကောင်စီကလောက်လို့နဲ့ကြာအတိုင်းပဲပေါ့နော်ဖြစ်စည
တီလို့ရတယ်အာနာနီယာနာမီလာရောဒါပေမဲ့ကျွန်တော်ဒီဖက်တက်မြို့ထဲမှာရှိတဲ့ KNDF တွေကူပေါင်းတက်တွေက99တလောက်ပေါ့နော်မီလိုက်ငိမ့်လို့ဟိုမီငိမ့်တဲ့ဟိုတွားတယ်လို့ပြောလို့ရပါတယ်စက်ကောင်စီရဲ့ website စာမျက်နှာမှာတော့အဲ့ဒီပြစ်ခတ်မှုဟာသူတို့လောက်တာမဟုတ်ဘူးလို့ဖော်ပြခဲ့ပါတယ်စက်ကောင်စီကသူတို့ရဲ့ဆက်ရဇဝမှုလောက်ရတွေကိုဝေခံမှာမဟုတ်ပဲအငင်းညင်းဆူနေမှာဖြစ်တယ်လို့ဥပညာကဆက်ပြောပါတယ်ဒီစီရန်သူမမြောက်တဲ့ဟာမျိုးကိုတော့သူတို့ကတော့ဒီလိုမျိုးကျွန်တော်တို့ကတအားကြီးဟိုပေါ်တင်ပြောကြတယ်ဆိုကြတယ်ကန့်ကွက်ကြတော့သူကတော့မလို့လို့လို့တော့ဗောနော်တကယ်လည်းတွေ့ကဒီစာတစ်ခုကတော့အဲ့ဒီနားမှာတက်ပွဲမရှိဘူးသူတို့ကဒိမင်နီကာဒရုန်းနဲ့ပေါ်လာကျေတော့မှဖြစ်စီတယ်ဆိုတော့ကျွန်တော်တို့ကတော့ပြောလို့ရတော့ဗောနော်ဒါကတော့ကျွန်တော်ညင်းပယ်စရာမလို့ကျွန်တော်ညင်းချက်ထောက်ညင်းကျွန်တော်ဖက်ကနေလည်းညင်းချက်ထောက်တာမဟုတ်ဗောနော်စိတ်ကောင်းစီလောက်ရကလွဲဘာမှဘယ်သူမှဒီဟာလုံးမမဟုတ်ဆိုတော့ရန်တေးချလीနော်လွိုက်ကောမျိုးကအိမ်တွေမီးလောင်ပြတ်ကျသွားတာကိုကြားနေရတဲ့အတွက်စိတ်မကောင်းဖြစ်မိတယ်လို့တောင်ကြီးရလိုက်ကောစစ်ဘေးရှောက်သူဦးကပြောပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်